ကဲတောင်းဆိုတာများရင်တော့နေထုတ်လဲရအောင်နော်ဟုတ်တယ်ချင်းချောင်းတော့စီထဲလိုက်တော့ yeah ရင်ကျဲရင်မော်တော်ပြေကငါတမင်းကစောက်ပွားဖို့များမှတ်နေလိုက်ရခုချင်းကစောက်ရန်တော့ဖျက်တယ်ပါလေနေထိုင်တဲ့ဘဝတောင်းတဲ့ကြောင့်ပြူကြသူ့မှန်နဲ့ငါမားတဲ့ကွဲနေယူဆတကယ်တော့အဓိကကြမတင်တဲ့ချက်တွေပဲရွေးထုတ်နိုင်ငံရဲ့ရင်ကျင်းမပြောက်ွယ်ဘူးလေထဲ့တွဲရက်ွက်ထဲမှာလောက်ကြီးဆိုယူတော်ကြောက်နေနန်းဘေးမှာ rap ရွတ်နဲ့ထားဒီတော်ပေါက်ပြဲမသိတဲ့မေးပုံစံပြုတ်ပြက်တောင်းစာအဲ့တော့ခွေးဦးမြုံဖြုတ်ပြုတ်ပတ်ရောက်စာရက်ကပ်လီနဲ့ကူကိုတော့သွားတယ်မစိတ်စီးကြပစ္စည်းကောင်းတွေရုံးနဲ့ပေပါနဲ့လက်ချိန်ပြီးကတ်မက်ပြရဲ့တားရင်နဲ့နန်းတွေကပြူလဲကွာရက်ွက်ထဲမှာဖတ်ရမ်းဖို့ခန်းတွေပါယူခဲ့ကြချင်းနဲ့မတူအောင်ကြည့်ပြမမဖြစ်တဲ့ဝမ်းသာတော့ရင်သုံးမလုံးရမှာကသူတို့လိုချမ်းသာအောင်ကောင်းတဲ့ဒန်းတွေလိုက်ပြီးချိုးမဲထိုင်လေးမနေနဲ့တကယ်တမ်းဘလို့မှဖတ်ဆက်နိုင်ဒီနိုင်ကဖြေနေတဲ့မမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟင်းဟိုင်အဲ့ဒါစကားမမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟိုဟိုင်အဲ့ဒါစကားဟေးပြက်တနာတွေကြမှာဒါတွေဒါတွေပါလာခဲ့မဲ့နေ့ပြက်တတ်ဒါပြက်တတ်ဒါဟေးနော်ပြက်တနာတွေကြမှာဒါတွေမျက်နှာတက်မဖို့ကောင်းကိုအောင်ကိုရှက်ကမဲ့ပြဿနာကရပ်ပါချင်းချင်း꽌မတက်ပါနဲ့ကြောင်းလက်ပါတဲ့မင်းကို short ပတ်လိုက်မယ်အုံမစပြနဲ့ week တော့လို့စီကိုင်းလာကွာမင်းကိုလက်ကမြင်းလို့မျက်ကွင်းမညိုပြီးတော့အတင်းအပူလုံးပြီးတချင်းမစို့ hip hop က piano နဲ့လက်ကွင်းမလို့အဲ့တော့ရုပ်ပြက်တဲ့မင်းကိုချက်ချင်းတကြူမခံသူတီးတဖန်စက်ကူရကူယူကငါအကြောင်းနဲ့အကုန်ပြက်ယူမဲ့တွတ်ကတ်တဖတ်လူအတွက်နည်းနည်းလေးမအားမနာပဲချက်တဲ့ဂျပန်မူလီဆိုရင်ငါကဝတ်ဦးလက်ကြမ်းနေရကိုပြနေရတော့ဖြစ်အရက်တော့ပြေးရကမထွက်တဲ့တချင်းကိုတပတ်လောက်ဆက်ကျွနေတဲ့ပလက်တို့ကပလက်ပေါက်ပြဲအဲ့ဒါကိုဘူးပြီးတော့လာစူးစူးနေရမြစ်တပတ်ချောက်ခတ်မမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟင်းဟိုင်အဲ့ဒါစကားမမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟိုဟိုင်အဲ့ဒါစကားမိုက်ပါရစိုးရဲကောင်းတွေထွက်ရင်းတို့ပါတယ်မိုက်ငါ့ကိုခဏငါဟုတ်ပါအိမ်မမေးအကောင်းတွေချင်းဆိုပြင်မလို့ပူဇော်ဟာတာကောင်းမတို့ပေတရားဘက်ကောအဲ့ဒီကောင်းကဘောစီတာပေချာကတ်နော်မျက်မြဆောင်လက်ကဲနဲ့ကောင်းမျက်မှန်တက်တော့နေကနဲ့အော်ပြမို့ဖို့ကောင်းနဲ့အိပ်ပေါက်ကန်းကိုရွှေဝါနဲ့ရှောင်းမင်းတို့တွေရုပ်ပေါက်တယ်နော်အင်းကတိနဲ့ပါပကလုံးနဲ့တောင်းလန်ကြောက်လန်ငါတွေ့ကတော့အပြင်းပြေပဲကွာဆရာပိနေတာဘလူးကြီးတောင်းရင်းနာမမင်းငါကိုရိုက်မဲ့ဆိုချန်ကုန်ပြီလားမသာအင်းသာရှာကောင်းညီမသေး92နဲ့အမွေဖြစ်သွားတာမှမချသေးမတက်တယ်နော်ကာတေးအဖေးတကွာမှာပဲသုံးဆောင်မှာဆရာလေးခမရကျန်းနေနော်ကျန်းကျန်းလေးချုပ်ကအိမ်မှာပြင်းတာပါကေမမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟင်းဟိုင်အဲ့ဒါစကားမမေပြောတဲ့ခုတော့ရှိတဲ့ဟဲ့ဟိုင်အဲ့ဒါစကားဟိုဟိုင်အဲ့ဒါစကားဟေးပြက်တနာတွေကြမှာဒါတွေဒါတွေပါလာခဲ့မဲ့နေ့ပြက်တတ်ဒါပြက်တတ်ဒါဟေးနော်ပြက်တနာတွေကြမှာဒါတွေဒါတွေပါလာခဲ့မဲ့နေ့ပြက်တတ်ဒါပြက်တတ်ဒါဟုတ်ပါတွေ့တဲ့နေ့အတိုင်းမှာတွေ့တဲ့ချိန်အတိုင်းမှာအဆုံလောက်ဖဏငါပြေးဖဏငါပြေးတွေ့တဲ့နေ့အတိုင်းမှာတွေ့တဲ့ချိန်အတိုင်းမှာအဆုံလောက်ဖဏငါပြေးဒီဒီချင်းမှာပေးရင်လည်းမက်ဆေ့ချ်ဒါမျိုးပါ။နော်ကပ်ပလီတွေဟိပ်ဟော့ဆိုတဲ့အချိန်မှာသူတို့ဟိုဘက်ရောက်ွက်နေဒီဘက်ရောက်ွက်နေစိတ်တွေပြားတွေဝါးတွေမတည့်ကြအောင်အဲ့ဒိုင်းကြောင်ဒိုင်းကြောင်လို့။ကျွန်တော်ညီမရအဲ့လိုပုံပြ။နော်ဟိုးရင်နှုံးလေးကအဲ့ငါတို့ကြက်ဖာနိုင်နိုင်ဒီလိုကြက်ဖာရှုံအဲ့လိုတွေစလာနောက်လာရ။ကျွန်တော်တို့ကအဲ့ကြောင်ကျွန်တော်ဟိပ်ဟော့ဟိုဟိုအပြောင်းသဘောလေးစုပြီးတော့အပြူသဘောလေးတွေပဲစောင့်စီနေတယ်။လောက်စလုံးနော်ခွဲဝမ်းကြံဆက်လို့ရ။နော်ကော်လီဘာလို့လို့ရ။ဟာမေဟိုးဘောဟိပ်ဟော့နဲ့ဒီထိုင်တဲ့ဘဝရောက်နေတော့ပြူကြ။ဟာဟိုဒီမလာလေးရောက်ပါရဲ့။အော်ဟာလေးယူလာလိုက်တော့ MDV တော့ညီမနဲ့ကြာ။ဒေါမီမန်ကြီးလည်းယူလာလိုက်တော့။ခုကြောင့်ဆေးရုံကဘာဘယ်ကြီးကြီးလဲ။ဟုတ်ပါဘူး။ဘယ်တူလေးကဲလေးကလေးတွေကလည်းနေတဲ့ကဘယ်နာဒ
我开天网之后没用啊，我也没用。今天你有真的？哎，我毕业吧，我都毕业了嘛，都养老嘛，毕业。Yeah.